ဆေးရုံစင်းလူနာပြန်ပို့တဲ့လူနာတင်ကားရင်တိုက်မှုဖြစ်လို့လိုက်ပါလာသူတွေဆေးရုံပြန်ရောက်ဆေးရုံစင်းလာတဲ့လူနာကိုအိမ်ပြန်လိုက်ပို့ရင်းနဲ့လမ်းမှာရင်တိုက်မှုဖြစ်ပွားလို့လူနာတင်မောပါလာသူ6ယောက်စလုံးဆေးရုံကိုပြန်လည်ပို့ဆောင်ခဲ့ရတဲ့ရင်တိုက်မှုဖြစ်စဉ်တစ်ခုဟာမတ်လ14ရက်နေ့ညနေပိုင်းအချိန်ကရန်ကုန်အလုံမြို့နယ်ကသခင်မြပန်းညံနီးမှာဖြစ်ပွားခဲ့လို့သိရပါတယ်။မတော်ဆရင်တိုက်မှုဖြစ်ပွားခဲ့တဲ့လူနာတင်ဟာကြိုင်လတ်မျိုးရှမ်းချောင်းစာသင်တိုက်ရှေ့ပိုင်းလူငယ်လူမှုကွန်ရက်အသင်းပိုင်လူနာတင်ဖြစ်တယ်လို့သိရပြီးအလုံမြို့နယ်သခင်မြပန်းညံမီးပွိုင်နီးအောင်ရတနာလမ်းနဲ့အောက်ကြည့်မနိုင်လမ်းတောင် EV အာသွင်းစင်တာရောက်မှာပဲရင်တိုက်မှုဖြစ်ပွားခဲ့တာလို့လူမှုကွန်ရက်သမားတွေကပြောပါတယ်။အဲ့ဒီလူနာတင်ပေါ်မှာနေရပြန်ဆေးရုံစင်းလူနာနဲ့သူ့ရဲ့မိသားစုဝင်တွေအပါအဝင်ကြိုင်လံမျိုးရှမ်းချောင်းစာတင်တိုင်းအရှိပိုင်းလူငယ်လူမှုကွန်ရက်အသင်းဝင်တို့ချို့လိုက်ပါခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီလူနာတင်ပေါ်မှာပါလာတာကမျိုးသား9ယောက်မျိုးသမီး1ယောက်ပါပါတယ်။မျိုးသမီး1ယောက်ကအဲ့ဒီလူနာတင်ပေါ်မှာပါလာတဲ့လူနာရဲ့သမီးပါ။နောက်ထပ်မျိုးသား2ယောက်ကရင်မောင်းတဲ့ရင်ကူတွေပါ။နောက်တစ်ခါလူနာရဲ့ဆွေမျိုးသားချင်းမျိုးသားကြီး2ယောက်လည်းပါပါတယ်။အဲ့ဒီမှာအားလုံးစုစုပေါင်းကြား9ယောက်မ1ယောက်ပါ။ရင်ပေါ်မှာပါလာတဲ့လူနာကတော့ကျွန်တော်တို့သူ့ကိုဆေးရုံပြန်ပို့တဲ့အချိန်မှာပဲအသက်မရှိတော့ပါဘူး။သူကရင်တိုက်မှုကြောင့်သေဆုံးတာတော့မဟုတ်ပါဘူး။ငကိုလေးကလည်းယောဂအခမ်းရှိပါတယ်။အခုလိုဖြစ်တော့လန့်ပြီးဆုံးသွားလို့ပဲယူဆရပါတယ်။ဆေးရုံရောက်တော့ဆရာဝန်တွေစမ်းသပ်ကြည့်တော့လူနာကအသက်မရှိတော့ပါဘူး။အသက်ပါမလာတော့ပါဘူး။အသက်ပါမလာဘူးဆိုတာကသူကအရင်တည်းကကိုအခြေအနေမကောင်းလို့ဆေးရုံကပြန်ဆင်းလာတာသူ့ကိုအိမ်ပြန်ခေါ်လာတာပါ။ရင်တိုက်မှုဖြစ်လို့ထိခိုက်ဒဏ်ရာရလို့ဆုံးလာတော့မဟုတ်ပါဘူးသူ့ယောဂအခန်းနဲ့ပဲဆုံးသွားတာပါတိရတော့ကတော့အဲ့ဒီနေ့ကပဲသူတို့ရဲ့မျိုးကြိုက်လက်ဘုတ်ကလေးကိုသူတို့ပြန်ဖို့သွားရင်းနဲ့အခုလိုရင်မတော်ဆမှုဖြစ်သွားတာပါလို့နေမီကန်လူမှုကွယ်ရေးသမားတယောက်ကပြောပါတယ်ဒါအပြင်လည်းအဆိုပါရင်တိုက်မှုကြောင့်လူနာတေးမပါလာတဲ့မျိုးသား9ယောက်မျိုးသမီး1ယောက်စုစုပေါင်းလူ6ယောက်ကိုလူမှုကွယ်ရေးသမားတွေကအချိန်မီကယ်ထုတ်ပြီးတော့ရန်ကုန်စေယုံကြီးကိုပြန်လည်ပို့ဆောင်ပေးခဲ့ရတယ်လို့သိရပါတယ်ဖြစ်တာကသခင်မြပန်းညံအနီးက EV ကားအားသွင်းတဲ့နေရာမှာဖြစ်တာပါရင်မောင်းဖြစ်သူကကားကြားမှာညှက်မိနေလို့တော်လေးကိုခက်ခဲထုတ်ယူခဲ့ရပါတယ်လူနာက6ယောက်ထွက်ပါတယ်လို့လူမှုကွယ်ရေးသမားတယောက်ကထပ်လောင်းပြောပြပါတယ်ဒါပေမဲ့လည်းမိတို့မိဘုံအခုလိုရင်တိုက်မှုဖြစ်ပွားခဲ့တယ်ဆိုတာကိုတော့မသိရသေးဘူးလို့လူမှုကွယ်ရေးသမားတွေကဆက်ပြောပါတယ်ဘယ်လိုမှလည်းဆက်ဖြစ်တယ်လို့သေချာမသိပါဘူးကျွန်တော်တို့လူနာတွေကိုပဲစေယုံအချိန်မီရောက်အောင်ပို့ပေးခဲ့တာပါဘယ်လိုဖြစ်ခဲ့တယ်ဆိုတာသူတို့ပဲသိပါမယ်မှန်ရတာကတော့တစ်ခုခုကိုရှောင်ရင်းတင်းရင်းနဲ့အခုလိုရင်မတော်ဆမှုဖြစ်တယ်လို့ပဲအကြံဉာဏ်ယူဆလို့ရပါတယ်လို့နေမြေကန်လူမှုကူညီရေးသမားတယောက်ကပြောပါတယ်အဆိုပါရင်တိုက်မှုဖြစ်ပွားရာကိုအလုံမြို့နယ်မိသက်တပ်ဖွဲ့နဲ့အတူနေမြေကန်တက်ချင်ဒီဖွဲ့နေမြေကန်လူမှုကူညီရေးအသင်းတွေဖြစ်တဲ့တန်ဝေကအေးမြစ်တာဝေမြစ်တာကြည်မြနိုင်လူမှုကူညီရေးအသင်းတို့ကတောက်ရောက်ပြီးကူညီကယ်ဆယ်ရေးလုပ်ငန်းတွေကိုဆောင်ရွက်ပေးခဲ့ရလို့သိရပါတယ်